ျမတစ်ခါမှအကြောမပြတ်ဘူးပါဘူး။ကိုဝင်ဆောင်ချိန်မှာလည်းဖိုက်ကြောပြတ်တာမျိုးဖြစ်ချင်ဘူး။ကျမအချစ်ဆုံးတငယ်ချင်းနဲ့အမကကျမတစ်ထက်နှစ်စောပြီးခလေးရကြတာလေ။သူတို့ကဘာဝါးသုံးဖို့ပြောတယ်။ဒါကြောင့်ကျမသုံးနေတာပေါ့။ဟုတ်အခုသူအခုနှစ်ရက်နေ့ကနေစပြီးမင်းမျိုးကိုသွားပြီးတော့ဟိုကိုနေတိုးနဲ့အမ်ရှူပေါ့နော်ယူသနာတင်ရဲ့သူရဲ့နဲ့ဒရိုက်တာဦးသိန်းဟန်ရဲ့အချစ်ချောင်ဖြစ်တဲ့ဆက်ဆိုရုပ်ရှင်စကားကြီးလိုက်ပါမယ်ဟုတ်အမီးကသူရုံတင်မှုအဆောင်ကုန်စူးစမ်းနေပါတယ်လို့ရုံရဲဆောင်နေပါတယ်ဟုတ်အဲ့ဒါတော့လေကိုနောက်ပိုင်းကျအရင်တော့ဆက်ဆက်ချင်းတော့ကတော့ကိုကဒီလောကလည်းဝင်ငါသာတွေ့ကြုံမရှိတဲ့ခါကျပို့ပြီးတော့အဲ့လိုကြောက်တယ်အဲ့လိုမျိုးနောက်ပြီးတော့ဟိုစိတ်နဲ့ကြတာပို့ဖြစ်တယ်ပေါ့နော်ခုနောက်ပိုင်းကျတော့ဟိုကိုကိုပြန်ဘလို့ပြန်ပြီးကိုစိတ်ကိုထားလိုက်လဲဆိုတော့ဒီတည်းကနေပြီးတော့ကိုပြင်ပြရှိရတယ်ပြင်လို့ရတယ်ကိုအဲ့လိုစူးစမ်းလို့ရတယ်အဲအဲ့လိုပဲထားလိုက်တော့တယ်စိတ်ကိုပါဆိုတော့အဲ့ဒါနုပညာရှင်ဖြစ်လာရင်တော့ဒါရှောင်လွှဲလို့မရဘူးနောက်ပြီးတော့ဟိုသူ့ထင်တာတချို့လူတွေမှာမွေးလာတယ်ကအတိတ်ကကံဆိုတာပါလာပြီးသားအတိတ်ကဘဝမှာဟိုပြန်တစ်ခုပြန်ပေးเสียရှိလို့ဖြစ်မှာပေါ့နော်အဲ့လိုပြောခံရဖို့ဆိုခံရဖို့ဆိုတော့ခါကြတော့အဲ့တော့အဲ့ဒါကိုအရန်စိတ်အရန်ဖီစီမခံတော့ပဲနဲ့လေပို့တော့ပပလေးပဲကိုလုံးကိုလုံးခွင့်ရတဲ့အလုပ်လေးမှာအကောင်းဆုံးကြိုးစားမယ်အဲ့လိုစိတ်ပဲထားတော့တယ်ဆက်ကဘလို့နဲ့ personal attack နဲ့ဘာကွာလဲလို့ထင်အဲသူထင်တာတော့အတူတူပဲလို့ထင်ပါတယ်အတူတူပါပဲ personal attack ကကြတော့တော်တော်တခုချီရကြတော့အတူတူပါပဲမှာတော့လေ personal attack ကလည်းဒီလူကိုမကြိုက်လို့မကျေနပ်လို့ဒီလူကိုအကျိုးပျက်စီးရပျက်စီးကြအောင် cyber bully ကြတော့လည်းလို့ပဲအနိုင်ကျင့်တာပေါ့နော်ဒီလိုမျိုးကိုဟိုsocial media ကိုအသုံးပြုပြီးတော့ဗောနော် online တွေကိုအသုံးပြုပြီးတော့လူတယောက်ကိုတိုက်ခိုက်တာသူအထင်တော့ခံစားရတာကျင်တော့ခံစားချက်ကျင်တော့အတူပဲဖြစ်မယ်ထင်တယ်ဟုတ်အဲ့ဆိုအဲ့ဒီခါတိုင်းမှာလေသူရဲ့ fan တွေကြောင့်ဘယ်တော့အတက်ရလဲသူ fan တွေကသူ့ကိုအမြဲတမ်းအရန် support လုပ်တယ်အဲ့လိုတခုသူစိတ်သက်ကြရဆိုတခါကျကိုကပြောတာမပြောဘူးဒီလားကိုကအဲ့လိုကိုကနဲ့ကိုနေတာဒါပေမဲ့သူတော့ဘာလို့မသိအရန်တည်ရပဲအဲ့လိုသူကောင်းနေတော့သူတို့ဘလို့ဝင်နေကြလဲမသိဘူးလို့ကိုကိုကိုစိတ်သက်ကြနေလေသူတို့သိရအဲသူတို့လှမ်းပြီး check box ဆန်နေလှမ်းစကားပြောမှာသူစိတ်မညစ်နဲ့ပါညာဆိုတော့သူ fan စီသူကဝေးရပိုင်ဖြိုးသူဖွဲ့ပေါ့နော်သူတို့လည်းရမ်းကျေးဇူးတင်တယ်ပရိသတ်ကိုကပြောရချင်တယ်ပရိသတ်ကိုလည်းကျေးဇူးအများကြီးတင်ပါတယ်သူအမြဲတမ်းစူးစမ်းနေပါမယ်သူအဓိကကသူ့ဘဝမှာလေအမြဲဖြစ်သွားကျင်တာပရိသတ်အတိမတ်ပြည့်တဲ့တယောက်ဆောင်တယောက်ပေါ့နော်ပရိသတ်ပေါ်ကိုလည်းတာဝန်ကြီးတဲ့တယောက်ဆောင်တယောက်သဘာဝကျတဲ့တယောက်ဆောင်တယောက်သူရမ်းဖြစ်ကျင်တယ်အဲ့တော့အဲ့လိုဖြစ်ခွင့်ရဖို့အတွက်သူအမြဲတမ်းစူးစမ်းနေပါမယ်လို့